မောင်ခိုင်ပြီးရကင်းသွားပြီတောင်းသွားအောင်ပါပြီ။လက်ဝမ်းပါ လက်ဝမ်းပါ ခပ်ပေါ့တယ်ဗျ။ one off ဖြစ်သွားရင်တော့ကရင်လေးညောင်မြချုပ်တယ်ပေါက်သွားရင်တော့ကောင်းပါတယ်နော် one off ပါစားပဲပါကဲမျက်နှာမောင်နေတယ်ဟုတ်ကဲ့ဟုတ်ပြီအဲ့လေအဲ့လေခိတ်ဆုံးမပြောတူရပြီးသွားတယ်ဟိုတော့တပတ်ရွာသေးတယ်ပြီကောင်းပါလေငပိုင်စကားလုံးနဲ့တဲ့ပြီးတက်မဲ့ထွက်လိုက်တာအကုန်လုံးကစောင့်ကြည့်နေအောင်ဒုတိယလုံးနဲ့ဒီဘက်ကိုအဝင်လေးတိုက်သွားတယ်ကောင်းပါတယ်နော်သူရောအမတ်သူပါအဝင်ကနေတော့မိသွားတယ်နော်သူဩပါဗျသူဩပါဗျမမောင်နိုင်ပထမပွဲငပိုင်လို့နိုင်တာနော်တောင်ကူနိုင်တာပါတယ်စာပစ်ချိန်တူအောပါအောပါခရင်လေးတို့စာပစ်ပါတူအောပါရှေမကြီးတို့စာပစ်ပါနော်စာပစ်ချိန်ဝနာပဲနှုတ်မရပါဟုတ်ကဲ့ပါကောင်းပါနော်အော်ခရိုတလုံးပေါက်ပါနော်တူတော့ပါအဲဒီကတော့လုံးဝဆုံးဆုံးသွားတယ်လို့အပင်းနေခုငပိုင်ဟုတ်ကမောဟေးစိပထပွဲငပိုင်တို့နိုင်တာဗျာတောင်းနိုင်တာပါလေအော်ပါလေရှေးမိုင်းတနခါမပြတ်သေးဘူးဟုတ်တယ်ဟုတ်တယ်ဘယ်ကူဆိုနော်3-2ဖြစ်သွားပါပြီเนาะကရင်လေးတို့အမှတ်တက်ပါ3-2ပါဟုတ်ကဲ့ရေတဲ့ရေတဲ့3000ယူပြီ3000ယူပြီရေတဲ့3000ယူပြီဟုတ်ကဲ့ကိုတာကြီးကျေးဇူးပါကျွန်တော်လည်းရှိရောကိုတာကြီးဦးမဆိုသေးပါဘူးကဲဒီဆိုရင်တော့3 over 3-2ပါခရင်လေးတို့စားပြပါ2-3ပါငပိုင်တို့စားပြပါဘဝိတ်ထဲမှာကျန်ကျော်ရောကောင်းတယ်ဗျကောင်းတယ်3 2ပါဟောရဲ့ခရိုရဲ့လည်းကောင်းတယ်ဗျနော်3 2ပါဗျနော်ကောင်းပါဘူး2 3ပါ
Okay, nampak? Stop ni pak. ก็มาเลยใช่ไหมเป็นแบบยามยันอยู่ปั่วแบบก็มาเนาะ3 ออฟผิดตัวไปเนาะ3ออฟผิดตัวเนาะ3ออฟเงาไปเนาะก็จะเสร็จสิปั่วเลยเนาะก็มาเลยเนี่ยยี่ห้อ3 ออฟแบบเนี่ยก็มาเนาะเงาไปเอพิชินเทพิเทไรก็เนาะเนาะ วันนู้นพิเทศอะไรวันเตะเตะวิวก้าวนู้นเลยไงเนาะโฟร์ทรีบาไงไปนู้นซาบิบาโฟร์ทรีบาเอ้ยกูโซยเนาะไฟทรีพิจัยเนาะวันนั้นก้าวได้เลยนะไปตัวเนาะวันนั้นก็ยังเล็กเท่าไรนะ คนน่ะชาวบ้านมาพี่เป็นเนี่ยก้าวหมดตัวใหญ่เนี่ยก้าวได้เลยนะไปตัวไฟทรีเพื่อกันยี่เลี้ยมาเนี่ยมีอะไรตัวใหญ่ไหมเนาะประมาณป่วยมาตอนนู้นไฟทรีวะไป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 ทรีว
5 3 ပါဗျာ 5 7 ပါ3 5 ပါ 3 5 ပါ 3 5 ပါဒါကတော့ကရင်လေးစပစ်အစားအောင်စပစ်ပြောင်းထုတ်မှာတွေ့ရနော် 3 5 ပါfight 3ပါကောင်းပါနော်ဝရ broken မိမယ်လေလုံးဝဆင်ထွက်ပါပဲဘေးကနော် fight 3ပါအချိန်မကြီးကိုစပစ်ပါပိုင်လေးရောအုတ်တွင်းလာခတ်ပါသူတို့ကဟုတ်တယ်ဘူးတော့ကျွန်တော်တောင်းခတ်ပါကိုကောင်းပါလေငပိုင်စပစ်ကလုံးပေါက်သွားပြန်ပြီနော်ချုပ်စစ်3ပါငပိုင်တို့အမှတ်တက်ပါနော်စစ်3ပါပိုင်အပင်းရဲ့တက်နိုင်ရင်ဟုတ်ခဲ့ပါဘူး။ဟောအပင်းမလား။စစ်3ပါ။စစ်3ကိုတောင်ကခောက်ချိုးတယ်နော်။ကြောက်စရာကောင်းတယ်ဗျာ။ပေါက်ကြီးရတယ်။စစ်3ပါ။အဲတော့ငပိုင်ရန်လေးစားတယ်။ဟုတ်တယ်ငပိုင်လေးကကောင်းတယ်ဗျာနော်။အရင်ချီပြန်ရတယ်လို့ပြောတယ်။ဒီပြောက်ဆုံးနေအဲတော့ဒီဘူးယူကဒိန်းအောင်လို့ကတော့တွေ့တဲ့အပိုင်းချီရတာဆက်တွေ့တော့ပျောက်သွားပြီးတော့ဒါပြန်ဆုံးနိုင်တယ်လို့ပြောကဲစစ်3ပါနော်ငါဖိုင်နယ်စတာပါစစ်စစ်3ပါလား3ပါအေးပြီဗျ7 3ဖြစ်သွားပြီနော်ငါဖိုင်တို့ရှေမကြီးတို့အမှတ်တက်သွားပြီဗျ7 3ပါဗျာနော်ဒီဘက်ကတော့အမှတ်အနည်းနဲ့များလာတာတွေ့ရတယ်နော်ဝနာတို့ကရင်လေးတို့7 3ပါ8 3ဖြစ်သွားပြီနော်ရှေမကြီးတို့အမှတ်တက်သွားပြီနော်ရဲတော်ဘရော့ဒ်ရောမိပါနော်8 3ဖြစ်သွားပါပြီမပိုင်တို့ရှေမကြီးတို့10မှတ်ရန်ကုန်3မှတ်ပါ8 3ပါအဲ့တရီပါသာမန်တရီအိတ်ပါတရီအိတ်ပါကရင်လေးတို့ဝနာတို့စပစ်ပါအမကြီးရထအောင်လားငါမက်တာနဲ့ပူဆောင်ကစားနေတာပြင်မြင်တယ်48ဖြစ်သွားပြီเนาะငပိုင်ရှင်းခေါ်တာညားသွားတယ်เนาะ48ပါ48ပါဗျကောင်းထက်ရေခရင်လေးเนี่ยခွေးပြုစုကြည့်ကောင်းမယ်ဟုတ်ကဲ့ကျော်သူရေတောင်ကို fighting ဟုတ်ကဲ့ပထမပွဲတောင်ကိုနိုင်လားဗျကိုမင်းရေရန်ကုန်၄မှတ်တောင်ကူ၈မှတ်
给也撒吧去。搞嘛的，我把人弄嘛辛苦啊的，弄嘛独立考试哇，搞那个咯，是是不 ？A four 吧 ，A four 吧 ，A four 吧。four A 吧。来不来不？我拿着三 B 吧。公猫球衣，我把他妈不会当姑奶奶呗，估计。哎，不错喏，起码有。我那 Pro 跟龙比完喏 ，Five A 吧 ，Five A 吧 ，Five A 吧，喏，第麦的了，爸妈，这也得表露面的，喏 ，Five A 吧。你总共买么些的包裹是的？是的，过来几篮？过来几个篮？过来几篮？过来，过来，过来几篮？过来的。哎，哎，我说呢，是哎，别多了，喏，这些都，哦，路我那路蛮来了，喏，是哎，别多了，喏，哎，别个。哎，是吧？高嘛，喏，起码一片包不了呢，别多了嘞，高嘛嘞，那这边喏，哎，是吧？Nice， 别多，喏，起码有麦得话吧，比 Nice 吧。好好努，但要拿到哪咯？我拿到 Nice 吧。会不会就那么职高嘛？好歹可以。Nice 吧，喏，我把你弄三百吧。搞嘛的，谁买不着？他老没玩了，你那我那烂死皮带，喏，我摆弄，阿妈这多少烂死吧？我摆弄。三百的代表，龙马谁买有不着的？打开那对呀，那都阿古啊谁买有？搞嘛的，烂死吧？是雷班。是吧？我那也别想要委婉了，那 eleven 是吧？我把你没带委婉了， eleven 是吧？比呀，对，是皮多吧？比起码一路三那么要委婉了，对，是吧？别那个靠手挂委婉了。我把你起码一路三那么，我把个我那路啊啊路敲破吧。老板嘞，我都叫啊，老板嘞啊。我个面拢不着地，老板，老板来了哈。爷爷，拜见你哦。爷爷，爷爷。家里用的。爷爷，去买，我有比较有做面料，做不好的。爷爷，这那爱做一个爷爷名了吗？爷爷，没有过来叫嘞。dress 吧，喏，我把哎，不错喏，那拜，三百万了。三百七。宝马的，谁买 Brock 的老米玩的喏？对，十八遍喏，高龙的谁买有龙啊？对，十八遍。十对吧？十对吧？马哈人高嘞，好点的，那个是。哎，我拉不了。拉的，我们去丢掉。那那那那，我们来，
喂，是吧？我白诺沙贝吧。沙贝切哪里？我他妈不会照顾奶奶边喽，我弟也不会照顾，不然来相公下班吧。我什么办法了？没有啊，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 没对吧？是对吧？好粗犷的，好对面的，喏。对，是吧？对，是吧？那半夜靠近你，大兄弟，龙王过这边喏，龙独立龙王。那我把个 broken 带过，开那边喏。牛头也来着。是对吧？是对吧？对吧？比你差不多。对是吧？对是吧？那把路带我过来了。对是吧？别弄。现在又在那卡车开嘛，这怕电都要升级没有？可可毛是也是的。现在也在那卡土里那木了吧？那么变的呀？他把那里变的吧？原来。不收了，就那地表就那地板了。我摆啊，我摆没，都要比着好个。我摸的，好个吧？没了吧？现在啥地方？对，是吧？对，是吧？好湿气大，喏，前麦罗根的龙米歪，喏，我摆弄他们三两麦都三亚歪，喏，好湿吧，好湿吧别，好湿吧。关系皮多吧，比那白肉起码就增加蛮多肉，要外用了。关系皮多，用了，你不会了，这都把哈挖的路面壁的，用了，知道吗？不会了，只当个路，不要嘛，不要嘛。十块吗？十块吗？啊，不要了，身边没有，好的。关系吧，关系吧，那我摆弄三百吧。起码要包把晒呢，好的呗。比收嘛，喏，三阿妹，上班的我摆弄，主力不要嘞，他们那也奇怪，喏，节奏这么乱，喏，今天不嘛喏，这些多，人生这些多，真的，当午天都不会怎么了，当午天那不会变龙，那也奇怪嘞，叫，叫家人，那啥不会搞的起呢，真的，他们比我们喏，节奏吧。我跟嘞啥事嘞，好个。好给吧，给你生大力也没考虑啊，就这种好给不？